ရှင်ကုန်မျိုးမုဂ္ဂဝိပဿနာတရားစင်တဲ့လုပ်ငန်းရှင်ကျမ်းပေါ်ရေးဖွဲ့ချုပ်ခြင်းနာ၆ရက်၈လမထောင်ခုနှစ်ခုနှစ်ညနေ၃နာရီအချိန်တွင်ကမ္မထာနာစတိယဆရာတော်ဥညံတော်ပါတာရှင်သူမြတ်ဟောကြားဆုံးမတော်မူသောပရိသတ်သမုပ္ပါတင်တန်းတရားတော်တရားမပြမီ တရားပိုင်ရှင်ဖြစ်တော်မူတဲ့သုံးလောကထာသဗ္ဗေညုံမြတ်စွာဘုရားရှင်ကြီးရဲ့ပုံတော်ရဲ့ခုံတော်ရဲ့ချဲ့ပြီးတော့နမောတတ္တသုတ်ကြီးဖြစ်ရှိခိုးပူတော်ကြပါစုနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတာနမောတတ္တဘဂဝါတော် အရဟတော်သမ္မာသမ္ဗုဒ္ဓတာနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတာခေကိနာလုံးမှာတော့ဒီလိုရှုပ်ွက်ကလေးပေါ့ဗျာဝေနာနိရောဓသနာနိရောဓော ပရိစ္ဆသမုပ္ပါထွက်လန်းဆိုပြီးရတယ်နော်အဲဒီနေရာမှာတဲ့ဒီနေရာမှာဘယ်စိတ်ဖြစ်ဖို့ပေါ့ဗောအမြင်စိတ်ကြတဲ့နေစိတ်ဝေဒနာပေါ်ပြီးခြင်းပေါ့တရားနဲ့ပြောရင်တော့ဝေဒနာပေါ်ပြီးခြင်းပေါ့နော်ဟောတာလည်းပြောမယ်ဆိုရင်မြင်စိတ်ကလေးဆိုတော့ငါလုံးတိကျအောင်ရောက်တာနော်အဲဒါဝေဒနာပေါ်ပြီးခြင်းကအနိစ္စရောက်တာပဲ ဒါဝေနာရဲ့အနေအဆာဒီဘက်ကသိတာကမေဃဒီလိုပါတယ်မဟုတ်လားသတ္တရဲ့အနေအဆာသိတာမေဃနာယုတိရဲ့အနေအဆာသိတာကမေဃဝိညာဉ်ရဲ့အနေအဆာသိတာကမေဃဘာလို့မလဲဒါရင်ကျေးဇူးတော်ရှင်ဘုရားရှာတော်ပဲရပါထောက်ထားပေးတယ်ဆိုတော့တတိပဌာနာတုတ်ကြီးကိုကြည့်ပါတဲ့ဒါတရားအချုပ်တတိပဌာနာတုတ်ဆိုတဲ့မှာနော် ယုတ်ကြီးရှုဖို့ကာယနိဗ္ဗာဒနာတတိပဌာန်မဟုတ်ဘူးလားဟုတ်ပါရဲ့နော်ဝေဒနာ၄ဒုက္ခဒုက္ခဥပ္ပကဘယ်ဝေဒနာပေါ်ပေါ်ရှုဖို့ဝေဒနာနိဗ္ဗာဒနာတတိပဌာန်မဟုတ်ဘူးလားဟုတ်ပါရဲ့နော်စိတ်ကြီးရှုဖို့စိတ်တာနိဗ္ဗာဒနာတတိပဌာန်မဟုတ်ဘူးလားဒါမင်းဝေဒနာလည်းပြီးပြီးစိတ်လည်းပြီးပြီးဟုတ်လားယုတ်လည်းပြီးတော့ဘာကြံလဲသင်္ခါရခန္ဓာသင်္ခါရခန္ဓာအကြောင်းလား ဒီညက်ခန္ဓာသင်္ခါရခန္ဓာအကြောင်းလားအဲဒီညက်ခန္ဓာနဲ့သင်္ခါရခန္ဓာကိုရှုရင်ဉာဏ်နဲ့သဘောတရားတွေရှိရင်ဓမ္မနိဗ္ဗာဒနာတဲ့ဝင်တာပါပဲတဲ့ဖြစ်တဲ့သဘောဖြစ်တဲ့သဘောလက္ခဏာရှိတာပေါ့နော်အဲ့ဒါဘယ်လိုပြောလဲဆိုတော့ဒါမြင့်တတိပဌာန်တရား၄ပါးတတိဆိုတာကအမှတ်တာပဌာနဆိုတာဖြစ်တာအမှတ်ကလေးတွေဖြစ်နေတာပေါ့ဗျာ အဲ့ဒါမှန်မှန်ကဘယ်နှမျိုးရှိလဲ၄မျိုးရုပ်ရှုရင်ကာယနိဗ္ဗာဒနာတိပ္ပဌာန်ဝေဒနာရှုရင်ဝေဒနာနိဗ္ဗာဒနာသိရှုရင်ဇမ္မာနိဗ္ဗာဒနာတိပ္ပဌာန်တဲ့တိပ္ပဌာန်တရားတိချစီရမှတ်စီရကိုလေးမျိုးရှိအဲ့လေးမျိုးမှာဘယ်ဟာပဲရှုရှုတဲ့နောက်ဆုံးချုပ်တော့ဘာနဲ့ချုပ်လဲဆိုတော့ဖြစ်ပြချုပ်တာပဲဖြစ်ပြနဲ့ချုပ်တာပဲဘာနဲ့ချုပ်လဲ အေးပြုံးပြမှုနဲ့ချုပ်တာပဲအဲ့ဒါပါဠိတော်နောက်ဆုံးကြည့်ပါဗျာကျွန်တော်သတိပဌာနာတို့ကြည့်ရအောင်နောက်ဆုံးကြည့်လိုက်သမုဒေယဓမ္မနုပ္ပတိဝါဝိဟရတိဝေယဓမ္မနုပ္ပတိဝါဝိဟရတိသမုဒေယဝေယဓမ္မနုပ္ပတိဝါဝိဟရတိဒါလည်းမချုပ်တာပဲသတိပဌာန်ပြချုပ်တော့ဘာနဲ့ချုပ်တာလဲရှင်းမှုနဲ့ချုပ်တာပြမှုနဲ့ချုပ်တာရှင်းမှုကိုလည်းဖန်တယ်လည်းကြည့်ပါ ပြေမှုကိုယ်လည်းဖန်တယ်လည်းကြည့်ပါပြေမှုပြေမှုဤနှစ်ခုကိုကြည်ပြီးတော့နေပါတဲ့ဒါမြေယုံမှန်တိတာကသစ္စာညာဝေနာမှန်တိတာသစ္စာညာစိတ်မှန်တိတာကသစ္စာညာအမှန်တိတာပါအမှန်တိမှာပို့တာအမှန်တိကပုဂ္ဂိုလ်တော်ရောက်ကြမင်းမှာမှအမှန်တိဟုတ်တယ်မလားတရားသဘောလေးတွေတိတာလည်းအမှန်တိဖြစ်တယ်ကြောင့်ဘာညာလို့သစ္စာညာပဲကဲနောက်ဆုံးဘာညာနဲ့ချုပ်တော့
ကိစ္စညာနဲ့ချုပ်တာပေါ့ယုံကြည်တယ်လေယုံမတွေ့စေနဲ့ဗာမြင်မလဲပြဲမှုပြင်မှုပြင်မှုပေါ့နော်အဲ့ဒါပဲပြင်မှုပြင်မှုပဲသွားချုပ်တယ်ကဲဒါကြောင့်မလို့ဖြစ်ပြမြင်မှကိစ္စညာကူမယ်တဲ့ဆရာတော်ကြီးကတတိပဌံသက်သက်ဆိုသမာဓိမဲ့ကင်သုံးပါဖြစ်တဲ့အတွက်ကြောင့်သမထရဲ့ခြေရှိမရှိကိုပွားများကြည့်တဲ့အခါကျတော့ရှိလားမရှိလားရှိလားမရှိလားသက္ကတကရှိပါများလားတော့အဲ့ဒါကြမှာဘာဝနာကူလေဒါမင်းရှိမရှိအကဲခတ်တာမှဘာဝနာဟုတ်တယ်မလားဖြစ်တာတည်းမြင်သမထစိတ်ဓာတ်မြင်မှဘာဝနာဖြစ်မှုပြမှုဤနှစ်ခုကိုကြည့်နိုင်မှဘာဝနာဖြစ်တယ်တဲ့နော်အဲ့ဒါကြောင့်မလို့တတိပဌံသက်သက်ဆိုရင်တော့သမထပဲကောင်းပါပဲနော်သမုဒိယဓမ္မ ानु ဘတိဝါဝိယဓမ္မ ानु ဘတိဝါသမုဒိယဝိယဓမ္မ ानु ဘတိဝါဝိဟရတိတဲ့ဒါနဲ့ဆရာတို့ရချုပ်ပြအဲ့ဒါချုပ်မှာဓမ္မပဲဝိပဿနာဖြစ်တယ်ဒါသတိပဋ္ဌာန်သုတ်ကြီးမှာလည်းနောက်ဆုံးဖြစ်မှုပြမှုနဲ့ချုပ်တာပဲဟုတ်လားအဲ့ဒါအကယ်တမ်းကြီးဒီလိုပြောကျင်တာကမြေသိပဲရှိရှိကြားတဲ့ပေါ်တဲ့ဥစ္စာဝေနာပဲရှိရှိဖတ်တာပဲရှိရှိနာနေပဲရှိရှိယုတ်တိပဲရှိရှိသိတိပဲရှိရှိဒါရီရတော့သစ္စာညာပါတကယ်ကိစ္စညာကတော့ဖြစ်မှုပြမှုလက္ခဏာကတိနာအစာရှိလိုက်ရင်ဝေဒနာမှပဲကိလေသာမှမပေါ်တော့ဒီနာအစာရှိဟုတ်မလားဝေကိလေသာမှမပေါ်ဘူးဝေဒနာဥပါဒကာမလည်းမပေါ်ဘူးအဲ့မလားဝေနာနိရောဓဝေနာချုပ်ကြပြစ်တာကိုမြင်နေတဲ့ကြောင့်တဏှာနိရောဓဥပါဒနာနိရောဓကာမဘဝနိရောဓတဏှာဥပါဒကံဒီပေါ်ခွင့်ရသေးလားမရတော့ဒါရင်မြေစိတ်လေးပြည့်ပြည့်ချင်းရှုရမယ်ရာစိတ်လေးပြည့်ပြည့်ချင်းရှုပြရအဲ့ဒါဆိုရင်ဘယ်ကိလေသာမှမပေါ်တော့အဲ့ဒါဆိုဆရာတော်ကြီးကဘယ်လိုသုံးလဲဒီလိုဒီရတော့ပါဠိလိုတော့အနုပ္ပန္နနိရောဓနိလို့ခေါ်တယ်မပေါ်ဘဲနဲ့တဏှာဥပါဒံကံဒီချုပ်တဲ့နိမပေါ်ဘဲနဲ့ချုပ်တာပေါ့ပါဠိလိုအနုပ္ပန္နနိရောဓနိဓမ္မလိုပြောတော့အေးကိလေသာတွေလုံးဝပေါ်ခွင့်မပေးဘဲနဲ့ချုပ်နေတဲ့နိဒါကအနုပ္ပန္နနိရောဓပြောတာပဲခေရှာရောကြီးရတော့ဘယ်လိုသုံးလဲကိလေသာရှားမညတ်တဲ့နီးလို့ဒီလိုတော့တရားရှိမှတ်တဲ့အခါမှာမင်းတို့အပြင်းနဲ့မင်းနဲ့အပြင်းနဲ့မင်းနဲ့ဈာရမကိလေသာရှားမချားရင်ရှားမညတ်ရင်မနေ့အားထုတ်ညနေရမှာပေါ့ညနေအားထုတ်ရင်မနေ့ရမှာပေါ့ဒီလိုတော့တယ်ဆရာလေးအဲ့ဒါလေးကိုအခုသောဒကဆရာတော်ကဘာလို့သောဒကပြုရဆိုတော့ဒီလိုဆိုရင်လူတိုင်းလူတိုင်းရမလားဆိုတော့သူကတော့တွင်းနဲ့ဒီခွဲအောင်မယ်ဆိုတဲ့သဘောပေါ့လူတိုင်းလူတိုင်းရမလားလို့ဒီလိုမေးတယ်ဆရာတော်ရှိရင်တော့ဆရာတော်ကြီးတော့ဖြေမှာပါဟုတ်တယ်မလားဆရာတော်ကြီးမရှိတော့လဲလူတပည့်တွေကဖြေရတာပေါ့ဆိုတယ်ဟုတ်တယ်မလားလူတိုင်းလူတိုင်းရမလားဆိုတော့အရှင်ဘုရားစဉ်းစားကြည့်ဖြစ်ပြနဲ့မဲနဲ့ကိုက်ပြီးတော့ဖြစ်ပြနဲ့မဲနဲ့ကြားထဲမှာကိလေသာရှားမညာရင်ဆိုတော့ခေတ္တကဆိုတာပါလို့ရုပ်ဖြစ်ပြစိတ်ဖြစ်ပြဝေဒနာဖြစ်ပြပေါ့ဗျာเนาะဒါကမဲ့ပေါ့ဗျာဟုတ်တယ်မလားเนาะဒါကမဲ့ပေါ့ဖြစ်ပြမဲ့ဖြစ်ပြကိုမြင်အမြင်ခါတာကဖြစ်ပြအာယုမြင်ဉာဏ်လေးကမဲ့ဖြစ်တယ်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 ဆိုသိနေတာပေါ့ဗျာဟုတ်တယ်မလားဒါရင်ကိလေသာဈာမညလို့ရှိရင်ဆိုတာကဲဒုရိပ်ပုဂ္ဂိုလ်ကဖြစ်ပြတော့မြင်ပါ့မလားဒုရိပ်ပုဂ္ဂိုလ်ဖြစ်ပြတော့မြင်တိရိပ်ပုဂ္ဂိုလ်တော့ကိလေသာဈာညာဥမာဖြစ်ပြမဲ့မလာပဲနဲ့ရင်းနဲ့ခင်းနဲ့ကြားတယ်ခင်းနဲ့နားနဲ့ခင်းနဲ့ကဖြစ်ပြတော့မှမဲ့ကိလေသာလိုက်နေရင်ကြားရပါ့မလားတိရိပ်ပုဂ္ဂိုလ်တော့မှပဲဖြစ်ပြတော့မှကိလေသာလိုက်နေရင်ကြားမရဘူးကိလေသာညာလို့နည်းနည်းညာနည်းနည်းကြားမယ်ညာညာညာရင်ညာညာကြာတအားညာရင်တအားကြာလူရှင်များတို့သောတာပန်ဒီတရားကဏ္ဍနာကဏ္ဍရဟန္တာဖြစ်ကြမလားဆိုရင်ဘာဖြစ်ဘာရင်းညာနေလဲနေနေညာတလားညာညာညာတာရှိပြီဆိုပြီဆိုပြီဆိုသိညာတော့ရှိပါဟုတ်တာပေါ့ညာညာဝင်ညာနေတာဟုတ်တာမဟုတ်လားအဲအဲ့ဒါကြောင့်မလို့တိဟိပုဂ္ဂိုလ်တော်မှာပဲကိလေသာညာရင်ကြာတော့ရမရနိုင်ဘူးဒီပုဂ္ဂိုလ်ဆိုရင်တော့ပြောနေတော့ ਨੇ ဖြစ်ဖြစ်တော့မြင်ဘူးမရှိဘူး။ဒ
ဒါပေမဲ့ဖြစ်ပြနဲ့မင်းနဲ့ကြားထဲမှာကိလေသာမညာဘူးဆိုတာဘယ်ပုဂ္ဂိုလ်မျိုးကမညာပါလဲဒီပုဂ္ဂိုလ်တော့တော်တော်နိလန်းနာလဝရိယဖို့တင်ပြီးတော့ဘုံ၅ပါးနဲ့တိုက်ပွဲဝင်နိုင်မှာအပြင်းနဲ့မင်းနဲ့ကြိုက်မှာပေါ့ဗျာအပြင်းနဲ့မင်းနဲ့ကြိုက်တဲ့ရှိဆိုတဲ့ဟိုကဘာပုဂ္ဂိုလ်ဖြစ်မလဲဒီပုဂ္ဂိုလ်ဖြစ်ရမှာပေါ့ဗျာဒီပုဂ္ဂိုလ်ပဲဖြစ်ဖြစ်တော့မမြင်နိုင်ဘူးဟုတ်တယ်မလားအဲ့ဒါကြာရည်ရဖြစ်ဖြစ်နဲ့မင်းနဲ့ကြိုက်လို့ကိရိသာဈာမညာမင်းနဲ့အာဆုံညာနေမှာတိရိပ်ပုဂ္ဂိုလ်ကြီးတိရိပ်တော်မှာပဲကိရိသာညာကြအောင်ပါအဲ့တိရိပ်ပုဂ္ဂိုလ်ကြီးညှင်းပြီးတော့ပြောတာပါအဲ့ဒါကိုပဲဘယ်ပုဂ္ဂိုလ်ပုဂ္ဂိုလ်တိုင်းရမလားလို့မေးနေတာသူသိချာမစင်းလားလို့ပြောပါကြာလားဟုတ်တယ်မလားဒီကစဉ်းစားရင်ဒါတိရိပ်ပုဂ္ဂိုလ်မှာကြိုက်နိုင်တယ်ဆိုတဲ့ဒီပြာပို့ပြီးသားပါဒါပြင်းနေသူကတော့အပြစ်ရှာတယ်လို့ဆိုတော့ရှာမှာပေါ့ဗျာဟုတ်တယ်မလားအပြစ်ရှာတယ်လို့ရှာမှာပဲဒါပဲဘာဖြစ်လို့အပြစ်ရှာတယ်ဆိုတော့ညင်လုံးနဲ့သစ်ပင်ဒီတိုက်ခါရမှာပဲဒါပါပဲရှင်များတို့ညင်တဲ့တိုက်မှာပဲတိုက်တဲ့လူပေါ်မှာပဲညင်တော့တိုက်မှာပဲနေနေတော့မတိုက်ဘူးသူတို့ကိုယ်လိုဆိုရင်တော့မတိုက်ဘူးရှင်များတို့ကသားနေရင်တော့တိုက်မှာပဲအဲဒီလောကဓာတ်ကမှာပဲသာသမာပါပဲဒါပြင်ဆရာတော်ကြီးကတော့ခြေကျူးလောက်တယ်ခံနေဖယ်မားပြီခံတာပဲသူကဟုတ်လားခန္ဓာပဲဘုဂုံမှာသူကိုဆွဆဲတော့လေဟဲ့ဒါသူတို့လို့သူတို့လို့ကြာရှင်မြမုန်းနေပြီမုန်းလို့သဘိမောက်နေပြီဘုံမှာလိုက်အောင်းနေပြီကြားလားကြားလားပဲဒါသူတို့လို့သူတို့လို့ကြာသူတို့ကကုမမုန်းတာဟဲ့တယ်ငါကုမမုန်းတာကြာပြီတော့ကောင်းတာလေတကယ်လို့သူတို့လို့သူတို့လို့ကြာတယ်ငါလို့ငါလို့မနေလို့လို့နေလို့ပြန်တယ်ကိုလို့ကိုလို့ကြာတယ်အတိလို့ပြန်တော့သူလာလျှောက်တယ်သူတော့ခံဘက်ကပေါ်ပြန်တာသူတို့လိုလိုကြတာသူတို့လုံရဲလို့လုံကြတာလုံပေါ်ပြဒါရှိတာဟုတ်တယ်မလားဒါပါပဲဒီပြေဒီလိုဘုဂုတ်တရားဘလူတိုက်တိုက်ခံမှာပဲဆရာတော်ရပြောတယ်ဗရညာကြောက်ဆိုတာကွာလေဟုတ်တယ်မလားအနာလွတ်ခဲ့ပြီဒါပြင်းတဲ့ဗရညာကြောက်အနာမလွတ်ပြီနဲ့တိုက်လေတိုက်လေအပြောင်းလေပဲအခုတိုက်လေပြောင်းလာအခုတိုက်မှာပူပြောင်းလာဟုတ်တယ်မလားတိုက်မှာပူပြောင်းလာဘုလူကလည်းလေးလာကြည့်ဒီကလည်းလေးလာကြည့်ဘုဂုတ်တရားဘယ်လိုဖြစ်လို့လဲဘာဖြစ်လို့လဲညာဖြစ်လို့လဲလေးလာရင်လေးလာရင်တိုက်ကုန်ကြတာပေါ့ဗျာဒါပေါ့ဟုတ်တယ်မလားတကွာဆိုရင်တပည့်တော်ဟောကသာတော်ဘုန်းကြီးအပါဓမ္မရတိက30လောက်ပဲရှိသေးတယ်ဗျာဒီမှာစီဝဲလောက်တာကျွတ်တော့30လောက်ပဲရှိသေးတယ်ဒီလိုအခုဆိုနေတာမဟုတ်ဘူး400ကျော်လောက်ငါဒါမသိဘဲနဲ့ဗျာအတိမပြူဘဲဟောနေဓမ္မရတိကတပုံတစ်ပုံရှိသေးတယ်ဟုတ်တယ်မလားစိတ်ဝင်စားကြဟောလာကြတာလူရဲ့စိတ်ဝင်စားကြတယ်ခေါင်းညက်စင်ဒါတိုက်တော့ပေါ်လွင်းလာတာပေါ့ဟုတ်တယ်မလားကဲကဲကဲသာပြောပြတာဒါပေမဲ့ဒီကဆက်မဲ့ရင်ကိလေသာဈာမညက်ဘူးဟုတ်ကဲ့မလားဟောဒီဝေဒနာနဲ့တဏ္ဏဟောဒီဝေဒနာချုပ်ချုပ်ချင်းဉာဏ်စိတ်ချုပ်ချုပ်ချင်းကြားစိတ်ချုပ်ချုပ်ချင်းကျุမလိုက်ရင်ကိလေသာပေါ်သေးလားအဲဒါနဲ့ကိလေသာဈာမညက်တဲ့ဤဒါကျေးဇူးတော်ရှင်ဘုရားဆရာတော်ဖျားတုံးထားတာကတပည့်တော်တို့ကပါဠိလိုဆိုဘယ်လိုဆိုမလဲအနုပ္ပန္နနိရောဓနိမပေါ်ဘဲနဲ့ချုပ်ပြန်သည်ကိလေသာပေါ်ဖို့ကိုမရတော့နော်အဲ့ဒါကိလေသာကြာမညာတယ်အဲ့ဒါမနေ့အားထုတ်ရင်ညနေရပါတယ်ကွာတဲ့ဘောဓိဒါသကုမာရမင်းသားကိုမြတ်စွာဘုရားပဏ္ဏတရမှာဟောတာလားဘောဓိဒါသကုမာရမင်းသားမင်းကိလေသာကြာမညာလို့ရှိရင်အနုပ္ပန္နနိနဲ့ကမေးသွားနေရင်ဟုတ်လားမေကွာမနေ့အားထုတ်ညနေရမှာပေါ့ဟုတ်ခဲ့လက်တဲ့တုန်းကဗျာအခုအားထုတ်ဘူးချစ်ချင်းရတာကြောင့်တုန်းကဟောင်းနေဟုတ်တယ်မလားညနေတော့မဆောင်ပါဘူးဟုတ်တယ်မလားညနေတော့မဆောင်ပါဘူးကဲဒါဒီနေ့စရှိနော်ကဲဒါမင်းဆရာတော်ကြီးကဘယ်တိအောင်ဟောလဲဒီပြောလို့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကဟေးတဏ္ဍညက်လဲမကြောက်နဲ့ကွာလိုက်တာရှိဟောဆိုမင်းတို့တို့တွေကကြပါတော့မင်းတို့ရပုရုရှင်တွေတရားဓမ္မတို့တဲ့ပုရုရှင်ဆိုကိလေသာများတယ်ကိလေသာစိတ်ပဲပေါ်မှာပေါ့တဲ့ယဟန္တာစိတ်ကလည်းလုပ်ပေါ်မယ်တဲ့ယဟန္တာကျမယဟန္တာစိတ်ပေါ်မှာပေါ့တဲ့ပုရုရှင်ကဘာပေါ်မလဲဒီပုရုရှင်ကိလေသာများလို့ပုရုရှင်ခေါ်တာပေါ့ကိလေသာစိတ်ကအဲ့ကိလေသာပေါ်တာကိုမကြောက်နဲ့မရှုပြမကြောက်အောင်ပေါ်တာကိုမရှုပြမကြောက်အောင်ရှုပြအောင်ရှုဒါမျိုးသလုံးညာနှလုံးညာသုံးလုံးညာဟောကြတယ်နော်ခဲဒါလေးညက်ပုံလေးဟောကြည့်ကဲညက်စီပဲဟောမယ်နော်မနှောကနောက်ကဟောညက်စီဟောတာဆိုရင်ကျန်တဲ့စာတွေကိုရှောင်သွားလိုက်တော့ဘောဟုတ်တယ်မလားသက္ကုံသာပရိသကုပိသာဥပိသတိသက္ကုဝိညာဏတေငံတိဂရိဘဘဖတ်တာပြည့်စရာဝေဒနာဝေဒနာပြည့်စရာတရားမရှုမိတဲ့အတွက်ကြောင့်တဏ္ဏဟောတဏ္ဏကုပိတဏ္ဏဘောဝပြီ
ပြည်တိုင်းရပြီပေါ့နော်ဥပ္ပန္နဖြစ်ပြီဥပ္ပန္နနိရောဓဖြစ်သွားပြီအနုပ္ပန္နနိရောဓမဟုတ်တော့ဘူးဥပ္ပန္နပေါ်ပြီးတော့ချုပ်တာပေါ်ချုပ်ဖြစ်သွားပြီပေါ့မပေါ်ချုပ်မဟုတ်တော့ဘူးတဏ္ဍာပေါ်ပြီးမှရှူတဲ့အရှိတဲ့အဆုံးမပေးနေတဲ့တဏ္ဍာနိရောဓဥပါဒနာနိရောဓကမ္မဘဝနိရောဓဟောတဏ္ဍာနောက်မှာမက်ခင်၅ပါးဝင်သွားတဲ့ဖြစ်ကြောင်းဥပါဒံကံဒီမပေါ်တော့တဏှာပဲပေါ်ကျုပ်တဏှာကဖြစ်ဖြစ်နောက်မှာကမဲဘယ်လိုလဲနော်ဒီမှာဒီဖြစ်ဖြစ်ရှိတာမဟုတ်ဒါလည်းဖြစ်ဖြစ်ရှိတာပဲတဏှာကိလေသာတွေပဲနော်အေးဒါဖြင့်တဏှာပေါ်ပြီးတော့လိုက်ရှုရင်ဘယ်လိုကျေးဇူးများမလဲဆိုရင်တဏှာကတော့ဒကာသမားတို့တဲ့ဒကာသမားတို့ကိုကောင်းကျိုးပေးဖို့လာတာမဟုတ်ဘူးတဲ့အပယ်ချဖို့လာတာကတဏှာပိုက်တဲ့ရောက်လာတာကောင်းကျိုးပေးဖို့လားဆိုးကျိုးပေးဖို့လားအပဲချမ်းလို့လာတာတဲ့သူ့ကိုသာလေးငြိမ်ငြိမ်လေးလက်ခံလိုက်မယ်ဆိုရင်ဘယ်လိုလဲတဏှာဝိညာဉ်ကိုတို့ကမရှိပြဘူးတပည့်တော်ကမရှိပြဘူးဒါလေးငြိမ်ငြိမ်လေးသူစိတ်ချမ်းရာကိုခံမယ်ဆိုရင်အပဲသွားမယ်ကိုကချမ်းတတ်ရင်တော့နိဗ္ဗာန်ရမယ်ကိုကချမ်းတတ်ရင်တော့နိဗ္ဗာန်ရမယ်ဘယ်ပါဠိထောက်မလဲဆိုရင်သူ့ကိုဖြည့်ဖြည့်ရှိပါအဲပရိသတ်သုံးပါးတခါမလို့တဏှာနိရောဓဥပါဒနာနိရောဓကမ္မဘဝနိရောဓဒါပဲပါဠိရ။ထောက်မယ်ဆိုရင်လေဟုတ်လား။ပဋ္ဌာန်းနဲ့ထောက်မယ်ဆိုဘယ်လိုထောက်မလဲ။အာဟုဇလံနိစ္စတောဒုက္ခတောနတ္တတောဝိပတတိအာဟုတို့ဖြစ်ရင်လေအိစ္ဆဒုက္ခနတ္တဖြစ်ပြီးတဲ့အာဟုတို့ပြည့်တယ်ပြည့်တယ်အိစ္ဆမမြဲဘူးဒုက္ခဆင်းရဲတဲ့အနတ္တနိစ္စကဘာတခုမှမရှိဖြစ်ရှိသွားပြီလို့ဒီလိုရှုပါအဘိဓမ္မာမဟုတ်ဘူးလားအကုသိုလ်ကိုဖြစ်ဖြစ်ရှုလိုက်တဲ့အတွက်ကြောင့်အကုသိုလ်ကဖြစ်ဖြစ်နောက်ကသိတာကမဲ့ဝင်သွားမဲ့ဝင်သွားတော့ဒီအကုသိုလ်ဟာတဲ့တတိမကြံတော့ဘူးတဲ့တတိကျေသွားတယ်ပေါ်တော့ပေါ်တာပဲပေါ်ပြီးတော့ချုပ်တာပြစ်တာကိုမြင်လိုက်တဲ့အတွက်ကြောင့်နောက်ကတတိကိုမင်းနဲ့သပ်လိုက်တယ်နော်အဲ့ဒါလေးပြောပြမယ်နောက်တော့ကံကြတာပြောမယ်နော်ကုသိုလ်ကအကုသိုလ်ရောက်ကြတာတော့ကဲဒါမြေသနာကိုမင်းနဲ့တွေ့ပြီးနိဗ္ဗာန်ရောက်သနာကိုမင်းနဲ့မတွေ့ဘဲနဲ့ဒီတန်းထားလိုက်အပေသွားမယ်ဟုတ်ရဲ့လားသနာကိုပြည့်ပြည့်ရှိတော့မင်းမရဘူးလားဒီဝိပဿနာမဲကပေသွားတာလေနိဗ္ဗာန်သွားတာကိလေသာမာရင်တော့နိဗ္ဗာန်နဲ့ကိစ္စတိတိမဲ့ကောဟောသနာကိုသတ်ပြီးတော့ပြည့်ပြည့်ရှိပြီးတော့နိဗ္ဗာန်သွားတာပေါ်မဲ့နောက်ထပ်ဥပါဒဏ်နဲ့မပေါ်တော့ဘူးပေါ့ဒါနဲ့နော်ကဲဒါနဲ့ဝိပဿနာမဲ့ကြည့်နိဗ္ဗာန်သွားလာပြီဒါနိဗ္ဗာန်ရောက်မယ်တဏှာကိုဖြည့်ဖြည့်ရှုတဏှာကိုဖြည့်ဖြည့်မရှုပဲသာလိုက်ရင်တတိကြံပြီးတော့အပယ်ကျိုးပေးမယ်ဘာကြံပြီးတော့ကဲတတိတိုင်းတဏှာကတော့ပြတ်သွားမှာပဲဘာကြံလဲမေးရေတုပစ္စည်းရောတတိပေါ့နော်လောဘပါသတ်မှာလားအေးအဲ့ဒါကျိုးပေးမယ်ဒါမင်းဒါဆရာတော်ကြီးကဥမာနဲ့ဘာနဲ့ပြောတာလဲနားလည်ရအောင်မစိတ်ပင်ဥမာပေးတာလေမစိတ်ပင်ကအစိတ်ကအစိတ်ကြီးရလူသွေးတဲ့ဝင်လည်းသိတယ်စားရင်လည်းသိတယ်ဗျာတော့တော့ဒီပြောဒီစားကြောင်းဝေလို့ဝင်ကျောင်းထဲမှာတော့မစိတ်ပင်ရှိတယ်အဲ့တော့ဒီပြောတော့သိဘူးရတယ်အဲ့တပင်သိဘူးတယ်နောက်တစ်ခါတပင်ဒုံတရားကြီးဟုတ်ဘက်ကံတော့ရွှေလင်းပန်းပဲပေါ်တယ်ဗျာဆရာတောင်းပေါ်မှာတူစုရှိတယ်ဗျာယောနာမယ်မေ့တယ်ဂုံးပေါ်မှာအဲ့တော့မစိတ်ပင်ဆိုရင်ရှိတယ်ဘုရားရဲ့ဟုတ်ဘက်ပေါ်မှာဒီဟာအဲ့ဒီမစိတ်စီနဲ့မြားကိုမစင်နဲ့ရောရောပြီးတော့မစိတ်စီနဲ့မစင်နဲ့ဖြော်ဖို့ပြရရင်လည်းဖြော်ပြီးတော့မြားထိတ်ကိုတုတ်တုတ်ပြီးတော့မီးကင်ပေါ့ချောက်သွားအဲ့ဒီကင်ပြီးအဲ့မြားကိုလူမဆူအောင်တတိစားရဲစွန့်နေပါနဲ့စားအဲ့ဒီမြားယူပြီးတော့မုတ်ဆိုးတွေဟာသမင်တွေခြင်းငယ်ဆက်စားဖို့ပဒံမြောက်တို့ပါတို့လက်ကျစ်တာပေါ့ဗျာကြည့်တော့ကြည့်တော့သိတာပေါ့ဗျာသိမပြေးနိုင်တော့ဘူးစိတ်စိတ်ကမြားခေါ်တာပေါ့အဲ့တော့ညမဆိုးရတော့ညအဲ့ဒီမစိတ်ကဒါမြင်သတ္တဝါတွေကိုကောင်းကျိုးပေးသလားဆိုးကျိုးပေးသလားသူတက်တယ်ဆိုးကျိုးပေးတဏှာနဲ့တူတယ်တဏှာကောင်းကျိုးပေးမှာမဟုတ်ဆိုးကျိုးပေးမှာဒါမြင်လည်းအဲ့ဒီမစိတ်ကိုဒီတိုင်းစားရင်ဒီတဲ့အတွက်ကြောင့်မစားတဲ့ဒီကသူကဘာလင်းနေကြောင်ပန်းဝါဥနန္ဒီရွဲ့ကွန်ရွဲ့ဒီချေပေါင်းဆုံးအငန်းသေးဒီဘာတွေဖြင့်ဖြစ်လာအောင်ထည့်ပြီးတော့ကြိတ်လိုက်တဲ့အခါကျတော့နန်းွေးချဖို့စီတောက်ဖြစ်သွားတယ်။နန်းွေးချဖို့ပြောမသိပါဘူး။
เล่นนี่จองบ้านชิมี้จองได้บ่กุมบาระบ่เปลี่ยนเลยซะดิบ่ซี้ดิเนี่ยลูกสั่นไล่ตาบ่เนี่ยด้วยไล่ตาด้วยไล่จองไม่ใส่กาลูกบ่ไม่ตีซีไหนไม่ตีซีตัดเนี่ยลูกบ่ทุกข์ไม่ไปได้ดิเอ้ยโยคาชิเปี่ยวจองเปี่ยวดิอ่าพี่ลูกเปี่ยวจองอจวยกองลูบาพี่ลูกเนาะเอ้ยอจวยกองลูตุยเวซาหิงทุกข์ไปไม่ตีมั้ย นี่จะมาดิเนี่ยหนูตีจีนี่เนี่ยบ้องตรงเนี่ยย่อพี่แล้วด้วยไล่တော့เอ้ยโยคะเราเปี่ยวตัวไปเข้าใจมั้ยล่ะอ่าไม่ใช่กับตุ๊ดๆๆตุ๊ดๆไปดิอจวยกองเนาะดูกูเราชี้สุอยู่ดิทีมาเนี่ยตนาดิตุ๊ดๆแท้หิอเปยจะอเปยซาดิล่ะตุ๊กโกแม่เนี่ยด้วยไล่တော့ตนาก็ผีๆดิแบบก็ตีได้5บาก็เมจะว่าล่ะดิเนี่ยผีๆดิเนี่ยแม่ก็5บาเข้าใจมั้ยล่ะ แต่แม้แต่ตัวไปไล่တော့แกเสียงยาได้สินน่ะบ่อเปจมาล่ะนิพพานมาอ๋อนิพพานเนาะโหมันตนาတော့ตัวก็อเปชะบ่ล่ะนิพพานတော့ผู้ก็ใส่ไม่รู้หรอกดังนั้นกูอ่ะตู้ก็อต้องชะแต่จ่อนี้นี่จําได้ตัวไปไล่ตาบ่แกแม้แต่ตัวไปไล่ตาบ่ตู้อเปกูมีอย่างที่ไปก็แม้ไม่อยากล่ะไอ้นี่แม้ก็ไปบ่เลยนิพพานบ่เลยดังนั้นตนาผู้ตะอย่างนั้นเนาะผิดตัวล่ะบ่ตะแกก็ตนาผู้ล่ะบ่แม้ก็ผู้ล่ะเพราะฉะนั้นแม้ ဒီမှာနာမည်ဆိုကြတယ်ကိလေသာမာရင်တော့နိဗ္ဗာန်ကိစ္စတိတိမေခေါ်ကိလေသာတတ်ပြီးတော့ဟုတ်လားဒီဘက်ကကိလေသာတွေတတ်ပြီးတော့ခေဖို့မလဲနိဗ္ဗာန်ဖို့မယ်။ဒါကိနေတလုံးညတ်သွားတော့နည်းနည်းကြာတာပေါ့ဗျာ။ကိလေသာတလုံးညတ်သွားတော့အဲချက်ချင်းတော့မရဘူးနည်းနည်းကြာသွားမယ်နည်းနည်းညတ်။လက်စမ်းညတ်။ဓာတ်ညရင်အများကြီးညရင်ဟုတ်ပါတယ်ဟုတ်ပါတယ်။ ဟုတ်ပါတယ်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 ကဲသဘောပေါက်ပြီပေါ့နော်ကဲဒါမင်းတပည့်တော်ဘုရားရှင်တွေကကောင်းတဲ့စိတ်တွေပေါ်မှာလားမကောင်းတဲ့စိတ်တွေပေါ်တာများမလားမကောင်းတဲ့စိတ်တွေပေါ်တယ်ဆိုပြီးတော့အာငါဒီစိတ်တွေပေါ်ပြန်ပြီဆိုပြီးတော့စိတ်ဆိုးရင်ဖြတ်ပြီးတော့ကိလေသာမပေါ်ဘူးလားပေါ်မှာလားဒါစိတ်ပေါ်ဖြစ်ဖြစ်ရှုလိုက်ရင်ပါရမယ်အဲမရမယ်အင်းကြီးမင်းဒါ
ဟုတ်လားကိုယ့်လက်ထဲမရောက်ခင်နှစ်သက်တာကသနာလို့ပေါ့တဲ့ကိုယ့်လက်ထဲရောက်လို့ဆွဆွလန်းလန်းနှစ်သက်တာကြတော့မှကာမှုပါဒဖြစ်တယ်ဆန်လက်ထဲမရောက်တာနဲ့လက်ထဲရောက်တာဘာကြတာလဲဆိုတော့သခိုးဥမှပြီးတာနော်သခိုးတယောက်ကအိမ်ထဲလာပြီးတော့ကြီးလိုက်တာပေါ့အော်ဘုမတိုက်ကိုအင်းကြီးလေးချွတ်ထားတယ်ပြေးပြီးသူသူလူချင်းတွေပြီးသူနေတဲ့နေပြီးဟောရစ်ပစ္စည်းလေးကက်ဆက်လေးတွေ့တယ်ဒီဗီဒီယိုလေးတွေ့တယ်ပေါ့သူလူချင်းတွေပြီးဟုတ်မလားအဲလူချင်းတွေကပါလေတဏ္ဍသူလက်ထဲရောက်ပါလားမရောက်သေးတော့သူခါတဲ့ချောင်းနေတာအလစ်ချောင်းနေတာပေါ့ဗျာတဏ္ဍပဲအလစ်ချောင်းနေတော့လဲဒါဆိုဇက်ဆိုယူပြီးတော့တခါတည်းပြေးတော့တာပဲဆိုဆိုချင်းချင်းဟဲ့မလားအဲ့လိုဆိုလို့ရှိရင်ဒါဘာဖြစ်သွားလဲအဲဥပါဒါကာမှုပါဒါနဲ့ဝင်သွားပြီဒါမျိုးလက်ထဲမရောက်ခင်ပစ္စည်းတွေကိုနေတဲ့တာကတဏလက်ထဲရောက်တဲ့ပစ္စည်းတွေကိုစွတ်စွတ်လန်းလန်းနဲ့ခင်ခင်မင်းမင်းဒီတာကဥပါဒံဒါလက်ထဲရောက်တာနဲ့မရောက်တာကွာလေဖားလေးကိုမွေတွေ့တယ်အတေးလေးကရှာလေးသေးလေးနဲ့သဘောကျနေပြီတဏပြေးပြီးတော့ခါရဖင်ကိုခဲတာမလွတ်တာခဲတာကဥပါဒံဒီလိုပဲကိုပဇာတိရောက်နေတာဒါဥပါဒံဖြစ်ပြီပေါ့နော်အဲ့လိုပေါ့မျိုးမျိုးအဲဥမှာပြေးကြတယ်နော်ဒါသဘောပေါက်ပါလားပေါ့ပြီနော်ဒါအဲကိုလက်ထဲမရောက်သေးတာကိုမပိုင်မဆိုင်သေးတာကဇဏနှစ်သက်နေကိုပိုင်ဆိုင်လို့နှစ်သက်တာကတော့ကာမှုပါဒံနဲ့ဖြစ်ဟုတ်တယ်မဟုတ်လားအဲ့ဒါအဲ့ဒါဘယ်လိုသဘောပေါက်လဲတနေ့ကျန်တော့မကောင်းတော့တနေ့ကျန်တော့လည်းဆက်ဆက်ဖြစ်တော့တနေ့ကျန်တဲ့ဥမာတော့ရှိတာပေါ့အပြိုလေးကိုဝိုင်းပြီးတော့လူလူကြီးပိုးနေတာကတဏှာပေါ့ခင်ဗျာနောက်တော့တယောက်ကရသွားပြီးကြိုက်သွားပြီးတဘောတူတော့မင်္ဂလာဆောင်လိုက်တော့ကိုယ်တည်းရောက်တာနှစ်သက်တာဥပါဒံပေါ့ဒါမျိုးဘယ်သူမှမပိုင်မင်းနဲ့ဝိုင်းပိုးတာကပါလေတဏှာပေါ့ခင်ဗျာကဲနောက်တော့ကိုယ်နဲ့အဆင်ပြေသွားပြီးကိုယ်ပိုင်သွားပြီးမင်္ဂလာဆောင်လိုက်ပြီးဆိုတော့ကိုယ်ပိုင်သွားမှခင်တာကအဲအများပိုင်းတော့ခင်နာကတဏ္ဍာကိုယ်တည်းရောက်တော့ခင်နာကစွတ်စွတ်လန်းလန်းခင်နာကကာမှုပါဒံအဲ့ဒါနဲ့တော့ရှင်းအောင်မဟုတ်နိုင်တော့ဘူးတချို့ပြီလို့လားကာမရှုပ်နေမတတ်နိုင်တော့ဟုတ်တော့မလားကဲအဲ့ဒါပါပဲဒီပြာဒါတဏ္ဍာနဲ့ကာမှုပါဒံနဲ့ကွာတာကွာတာဘုမားတချို့ကတော့ဒီကတော့သရေတဲ့ဒီကတော့သွဲ့ကြီးတဲ့ဒီလိုလည်းဟောကြတာပါခင်ဗျာဟုတ်ပါတယ်အသေးစားတဏ္ဍာပေါ့ဒါကကောင်းကွာတာအကြီးစားမလို့တပည့်ကြီးနဲ့တူတယ်မယောခင်အိတ်တပည့်ကြီးနဲ့တူတယ်ပေါ့ပြောကြတာပေါ့ဗျာဒါရင်းနဲ့စံနေတော့သိမခိုက်ပါဘူးဟုတ်မလားကဲဒါနဲ့တွားကြလို့ရှိပြီတော့ကာမှုပါဒမီတော့ပါလေဒိဋ္ဌုပါဒအဒိဋ္ဌုပါဒဘာဟောဘွက်ရှိတယ်ဆိုတော့ဟောဘွက်ကနိယဇဒိဋ္ဌိတုံးမှာဟောဘွက်ရှိတယ်ဗျာနော်ဟောဘွက်အဲ့ဒါလည်းဆရာတော်ကြီးလက်ဟောတယ်ဒါလည်းဟောရမယ်ရှင်သာရကြီးတော့ဟောရမယ်ဥစ္စာမကြည့်ကြဘူးနိယတဒိဋ္ဌိသုံးပါးကအကြောင်းကိုပယ်တာကအကရိယာဒိဋ္ဌိဒီကကြော်တော့မှရှိတယ်ဗျာဒီလိုဒီကကြော်နော်အကြောင်းကိုပယ်တာကအကရိယာဒိဋ္ဌိအကျိုးပေးပယ်တာကနတ္ထိကဒိဋ္ဌိအကြောင်းအကျိုးနှစ်ပါးလုံးကိုပယ်တာကအာဟိတုကဒိဋ္ဌိရပါလားမှတ်တတ်တယ်နော်အကရိယာဒိဋ္ဌိနတ္ထိကဒိဋ္ဌိအဟိတုကဒိဋ္ဌိအကြောင်းသက်သက်ကိုပယ်တာကအကရိယအကရိယဆိုတာလုတ်တယ်လုတ်တယ်မမြည်ဘူးအကရိယဆိုတော့အကြောင်းပယ်တာနတ္ထိကဆိုတာအကျိုးပေးမရှိဘူးအဲဒီတော့နောက်ခုပေါင်းပြီးတော့အဟိတုကဒိဋ္ဌိအကြောင်းအကျိုးနှစ်ပါးလုံးကိုပယ်တဲ့ဒိဋ္ဌိနတ္ထိကဆိုတော့မှရှိပါလေဒိဋ္ဌိဆိုနော်ဒိဋ္ဌိဒိဋ္ဌိဆိုမှဖွင့်မတတ်လို့ဆိုတာအဲဒီဘာတည်းကိုအကြောင်းပဲလို့သွားပြီးတော့ဟောတတ်တယ်။ဒါကြောင့်အကရိယာအရင်အကြောင်းပဲ။နတ္ထိကအကျိုးပဲ။အဲဒီဒုက္ခတည်းမှာအကြောင်းအကျိုးနှစ်ပါးလုံးကိုပဲတာ။အဲ့ဒါဆိုတော့ဒီလိုတို့သမ္မာဒိဋ္ဌိနဲ့သွားကြည့်တော့ကမ္မတက္ကတာသမ္မာဒိဋ္ဌိတော့မရသေးဘူးဒီလို။ဘာလို့လဲ။နမတော့သမ္မာဝိပဿနာသမ္မာဒိဋ္ဌိကိုပြောနေတော့နော်။အဲ့တော့ကံကံရဲ့အကျိုးတော့မယုံကြည်တဲ့ပုဂ္ဂိုလ်လို့ခေါ်ရမှာပဲဒီပုဂ္ဂိုလ်။ဟုတ်မလား။အခုခင်းနေဆိုရင်တော့ဒါ community ပြောရမှာပေါ့ဗျာ။ community ကအကြောင်းကျိုးနားမလည်ဘူး။ဟုတ်မလား။က
ကိုချမ်းသာဖို့ပဲအရေးကြီးတယ်ကိုချမ်းသာဖို့ပဲအရေးကြီးတယ်နောက်ဆိုတာမရှိဘူးတိလည်းမရှိဘူးနာကလည်းမရှိဘူးဘုံပြလိုက်တော့ဘူးကိုချမ်းသာဖို့ပဲအရေးကြီးတယ်တိလည်းပေါ့ပေါ့နော်အဲ့ဒါအဲ့ဒါအဲ့ဒီနည်းတဲ့ဒိဋ္ဌိ ၃ ကိုယူမယ်ကမ္မတက္ကတာတမ္မာဒိဋ္ဌိတော်မဟုတ်ဘူးကံကံကြီးအကျိုးပေးတော့မယုံကြည်ဘူးပေါ့ဗျာအဲ့ဒီပုဂ္ဂိုလ်ကတော်တော်အပြည့်ကြီးတယ်ကံကြီးငါးပါးထိုက်တဲ့လူငယ်တော်သာဒီတယ်ဒီလိုဟောရမယ်ဒါဆရာလေးဟောတာလားနော်ဥမ္မာပေါ့ဗျာရှင်ပြရတဲ့တယောက်ကအမေကိုသတ်လိုက်မတုကတက္ကတာထိုက်တော့ကံကြီးငါးပါးတပါးတယောက်ကကံကံကြီးအကျိုးပေးကိုလုံးဝမယုံကြည်ဘူးကံဆိုတာကုသိုလ်ကံအကုသိုလ်
ကြောင့်ငရေကြောင်းခံဆိုတာမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ငရေရှိတယ်ဆိုမှလည်းသူတို့မြည်ဆိုမှဒီကနေငရေရှိတာမဟုတ်ဘူးနော်ကဲအဲ့ဒါမြေတာဒိဋ္ဌိနဲ့ကာယနာမဆိုင်တဲ့လူနဲ့ကွာပုံလေးကိုအဲ့ဒါဆရာတော်ကြီးဟောဆရာရှိတယ်အဲ့တော့မြေတာဒိဋ္ဌိရဲ့ပူကြောင်းပါနော်အဲ့ဒါကြောင်းရယ်ကဲဒါမြေတာဒိဋ္ဌိတို့မှသဘောပေါက်ပြီလားနော်အဲ့ဒါလေးနဲ့သာလကပြရှင်းဖို့ပြန်နော်ဒိဋ္ဌိပါရမီတော့ပါတယ်သီလဘဒုပါဒ။သီလဆိုတာစောင့်ထိန်။ဘဒ္ဒဆိုတာကျင့်။နော်။ဥပါဒဆိုတာဆွဲလန်းတာ။ကိုယ်စောင့်ထိန်ပြီးကျင့်နေတာကိုဆွဲလန်းတာကိုသီလဘဒုပါဒလို့ခေါ်တာ။သီလဘဒ္ဒဥပါဒသီလဘဒုပါဒပေါ့နော်။အဲ့ဒါပါလဲဆိုတော့ဒီမှာပြထားတာတော့ပုံနာနဲ့ဒီနည်းရပြတာပုံနာကသူတို့အိန္ဒိယမှာကနွားလိုကျင်တယ်သူကနွားလိုလေးပဲထောက်သွားတယ်နွားလိုတွန်းတယ်နွားလိုသက်သက်လိုမြစ်တွေရွှေ့လျှောက်တာလေဒီနည်းပဲကျင်တယ်သူကလည်းပေါ့ဒီနည်းရတကယ်ချင်းကတော့ခွေးလိုကျင်ခွေးလိုကျင်တယ်ဆိုတော့ခွေးလိုပဲသူဟုတ်လားကျင်ငယ်ဆုံးတဲ့ခွေးလိုသုံးပတ်လေးပတ်ပတ်ပြီးတော့အိတ်တယ်ဆိုတော့ခွေးလိုဦးတယ်နောက်ပြီးတော့ခွေးလိုစားတယ်ဆိုတော့ဘာလိစားမလဲ။ထမေရေတောက်တာပါကိုတော်ကြီးရဲ့။ဘယ်လိုလဲခက်တာလဲ။နော်ထမေရေတောက်ပါ။ကဲအဲ့ဒါခွေးလိုကျင်တာ။နှစ်ပေါင်း30လောက်ကြည့်တယောက်ယောက်။အကျင့်မာတွေပေါ့။ကျင်းပြီးတဲ့အခါကျတော့တပည့်တို့မြတ်စွာဘုရားနဲ့ဆုံးခံတဲ့အခါကျတော့လမ်းမှာတွေ့တော့ခင်ဗျားကဘောဓမအရှင်ကြီးကတော့ခဏလေးရက်ပါဦးသူတို့နှစ်ယောက်ကရှောက်။ဘုရားရက်ပြီ။ရှင်ဃောရမတဲ့ကျုပ်ကနွားလိုခြင်းလေဗျာသူငယ်ချင်းသိနေရတော့ခွေးလိုခြင်းလေဗျာဘုံနာကနွားလိုမအောင်လေဒီချက်လည်းလို့ဘုံနာကသိနေရကခွေးလိုခြင်းခွေးနဲ့နွားနဲ့မားနေအောင်မတော်ကြဒီချက်လည်းလို့ကြောင်းနာမယ်အဲ့ဒါနွားလိုခြင်းနဲ့ခွေးလိုခြင်းနဲ့တဲ့အဲ့ဒါတပည့်တော်ကသူများမကျင့်နိုင်တဲ့အကျင့်တွေကိုကျင့်တဲ့အတွက်ဟုတ်မလားတပည့်တော်ကပြင်နိဗ္ဗာန်ချင်းပြီးရောက်မယ်မို့လားဒီလိုမေးတာမင်းတို့အမေကိုငါမဖြေချင်ဘူးကွာတဲ့ခင်ဗျာ။ဩမသိမသိဘူးပြောဖို့သိရင်သိတယ်ပြောဖို့မဖြေချင်ဘူးဆိုတော့ဒီလိုညင်းလို့ရမလား။ခါထမေးတယ်။ငါမဖြေချင်ဘူးကွာတဲ့ငါ။သုံးကမှမေးလို့မဖြေဘယ်ဖြစ်တော့မလဲ။သုံးကလည်းမရောကဲဒီလောက်တော့မင်းတို့ကဖြေစီချင်းငါဖြေမယ်မသိလို့မဟုတ်ဘူးသိတယ်ငါဖြေမယ်။ဘုံနာဟောဒီနည်းရောအတိတ်ဘဝတုန်းကအဝိဇ္ဇာပြည့်စရာပုံညာပြည့်တင်ခါတာကုသိုလ်လုပ်ခဲ့တယ်ကွာ။ဒါကြောင့်အသိခန္ဓာမင်းတို့မျိုးစုံတည်လဲတည်လိုက်ပေါ့လူဝိညာဉ်လူနာယောလူသလနာလူပတ္တလူဝိညာဉ်လူခန္ဓာငါးပါးရတာဘောကွာဒီတိအောင်တော့အတူတူပဲတဲ့မင်းတို့မျိုးစုံနေ့ခွက်တိအောင်တော့ဘယ်လိုလဲဒါပေမဲ့ဒီယောက်ကဘုံသားကနွားကျင်နေတဲ့နွားကျင်ဆွဲလာနွားလုတ်တွေလုတ်တော့မင်းသိရင်နွားကံမဘွားပြီးစရာနွားသာကြီးဖြစ်မှာဘောကွာသင်္နီးယကခွေးကျင်နေတဲ့ခွေးကျင်ဆိုတော့ခွေးလို့တော့ခွေးကမှဘွားပြည်တာမြင့်သိရင်လူခန္ဓာပင်ခွေးကျင်မှာဘောအဲဒါခွေးနဲ့နွားဖြစ်မယ်မင်းတို့အဲဒီပြောတာကလည်းသူကချုံမွဲချာဟာသူများမကျင်နိုင်တဲ့ကျင်တဲ့ကျင်ရသေးတယ်ဘယ်တော့မရောက်ဘူးလားဖေရဆိုပြီးဘယ်ရောက်မလို့ကခွေးနဲ့နွားဖြစ်မှာဖေရဒီဟောအဲ့မှာချုံမွဲချာမယ်တို့ကျင်တာဒီလက်ကားဖြစ်ပုံပြီးခွေးကျင်နွားကျင်နေဖြစ်ကုန်ချုံမွဲချာမယ်အဲ့ဒါမင်းတို့တော်သေးတာကိုယ့်အကူကျင်းလို့ကိုယ့်အကူမကျင်းလို့ဒီကိုယ်တော်တွေကမင်းတို့ကသွားတရားဟောမယ်ခွေးကျင်းနွားကျင်းဟောပွင့်ရဆိုမင်းတို့အဝေးကြီးတော်တော့ကိုယ်တော်တွေကခွေးကျင်းနွားကျင်းလိုက်ဟောနေဘယ်လိုလဲနော်အဲ့ဒါကိုယ့်အကူကျင်းလို့တဲ့သူများကမင်းတို့ခွေးကျင်းကျင်းတာကောင်းတယ်နွားကျင်းကျင်းတာကောင်းတယ်လိုက်ဟောရင်အတ္တမဝါဒမဟုတ်တဲ့ဝါဒကြီးဆော့ဟောတဲ့ဒီကောင်မင်းတို့အဝေးကြီးတော်ရောက်မှာကွာမင်းတို့တော်သေးတာကိုယ့်အကူကျင်းလို့တယ်ဒီလိုတော့မှအဲ့ဒါသမီးခေါင်းတို့ကျင့်မှုကျင့်ပြီးအိန္ဒိယနိုင်ငံမှာခေါင်းတို့လည်းသွားလေ့လာကြတာပေါ့ဒီလိုလည်းသွားရောက်ပြီးတော့လေ့လာတာအိန္ဒိယမှာလည်းအများကြီးပြတော့ကြည့်ရတယ်နော်အိန္ဒိယမှာအများကြီးနွားချင်းချင်းနွားကိုကိုွယ်တဲ့အိန္ဒိယရှိတယ်ဟိန္ဒူမှာမြောက်ကိုကိုွယ်တာရှိတယ်တဆေကြီးကိုကိုွယ်တာရှိတယ်မွေနဲ့သမီးကိုကိုွယ်တာရှိတယ်ပင်စင်းကိုကိုွယ်တာရှိတယ်ဘာလို့ပါဆိုတော့များတယ်အိန္ဒိယမှာအများကြီးပဲအဲသူတို့ကိုကိုွယ်ရတယ်မားနေကြတာလေပေါ့အဖေကပွင့်တဲ့နေရာအဲဒီဝါရများစွာရှိတဲ့နေရာမှာဖခင်ကပွင့်ရတာပဲ။ဒါပေမဲ့ဖခင်လည်းအခုပြိနေပါဆောင်ရော။သူကတော့ဘလို့ခေါက်ပြန်နေဖြစ်နေတာပဲ။အကျင့်မှန်နေမရှိတော့ဘူးတကယ်လို့။နော်။ကိုယ်ပွင့်မှုတွေမှားနေကြတာ။အဲရှိတယ်။တပည့်တော်ကဘာမှပြီးတော့
ဒီမိတ်ကမကြည့်နေပါဘူးတပည့်တော်ဖုံးလာဖုံးလာမှာဒီတက်တက်လို့ကြောင်းရှိတယ်တက်တက်လို့စားတော့တော့ချီကျူးတော့ပါတယ်သူများတက်ပြီးမတက်တော့မေတ္တာလုံတာပေါ့ခင်ဗျာမေတ္တာလုံတယ်ကောင်းပါလေနော်မေတ္တာဆိုတာသာသနာ့ဆရာဒါပေမဲ့သူတို့ကတရုပ်ဆိုတော့ခင်ဗျာဟိုအန်ကိုဘောဝါရှိတယ်မလားအန်ကိုဘိုးတော်ရှိတယ်အဲ့တော့လည်းသာဘလူလဲဆိုတာအန်ကိုဘိုးတော်ကြီးတယ်သူတို့ကဘာဆိုလဲအဲ့ဒါအရင်မရိယဖရာလောင်နောက်ပွင့်မဲ့ဖရာလောင်ဒီလိုကြည့်တယ်သူကသူကလည်းတကယ်လို့တရုတ်တရားလည်းဒါအန်ကိုကိုအရင်မရိယဖရာလောင်ဟုတ်မလားဟုတ်အလန်တရားဆရာတော်ကလည်းဘုန်းကြီးတော်သူတို့တွေကအလန်တရားအရင်မရိယဖရာလောင်တာမင်းရဆရာတော်ကလည်းဘုန်းကြီးတော်တပည့်တရားပါတော်လည်းအရင်မရိယဖရာလောင်ဟိုကန်းတော်တဆောင်းကလည်းနာမည်ကြီးလာတော့သူတို့တပည့်တရားပါတော်လည်းအရင်မရိယဖရာလောင်အရင်မရိယဖရာကြီးတော်များနေဟုတ်ကဲ့ပါလားစဉ်းစားကြရည်လို့တော့ပါတရိမရိယဖရာတို့မျိုးပါရမီပြည့်ဘုရားတောင်းလေဟိုတုတ်တိတာကြီးတောင်းပါလားတုတ်တိတာမနေတာများတယ်သိစရာကောင်းတယ်ရှင်ပါညာတယ်ဗျာအဲ့မှာတောင်းပါကြပါလေဘုရားပွင့်ကိုအခြေအောင်တောင်းတာဟိုကတတန်နဲ့အရင်ရှိတာဟုတ်ပါ့မလားအဲတုတ်တိတာဒီမှာပဲပြည်တာနေတာများပါလေဒီမှာလူပြည်လို့ရှုပ်ရှုပ်ရှက်လာမရှုပ်တော့ပါဘူးဗျာဒါတော့ဒုက္ခများတယ်ဒီတော့လာမဟုတ်ပါဘူးနော်အဲ့ဒါအရင်မရိယဖရာကြီးဆွဆွဲနေကြသူတို့ကအကူဝါဒာဒီမရဖရားလောင်းတခြားပါတော့ဒါတော့ကိုယ်ယူမှလို့ကိုဒါတော်သေးတာပေါ့ကိုယ့်ကိုအရင်မရဖရားလောင်းဆိုပြီးတော့အနေနဲ့ငါလည်းရှိခိုးနေလဲကုသိုလ်လိုရမှာပေါ့ဗျာသာပွင့်ရဖရားကိုဟုတ်တယ်မလားဒါသာပါတော့တော့သူတို့ပြန်ဆက်ပြောတော့သူတို့ကဘာပြောလဲဆိုတော့အဲ့ဒီအံကိုဘိုးတော်ရှင်မှာတဲ့ရွှေဆက်ကူငွေဆက်ကူပတ်စံတွေကိုရှုမိရှုပြီးတော့နိဗ္ဗာန်ဘုံကိုဆင်းပေးသွင်းနိုင်ရည်ဒါကိုတော့ဆင်းပေးသွင်းမှာအဲ့ဒီကျန်တဲ့ကိုယ်တော်ကပေးခြင်းနဲ့နေတယ်တပားရမပေးဘူးပြောတာဟဲ့ဒီလိုဆိုရင်ပတ်စာကုန်ကန်နဲ့တပေးတွေအကုန်လုံးနိဗ္ဗာန်ရောက်ကုန်ပေါ့ဗျာပတ်စာမီးချုပ်ပြီးတော့ကိုယ်ကျန်ထားလို့ရှိရင်သေးသေးတိုင်းရရဆိုပါလားအဲ့ဒါအရှင်များတို့ပေးမလားတဲ့တပည့်တော်ကျောင်းကကိုယ်တော်လေးတွေအဲ့ကောင်မလေးတွေဆွဲတာအေးမပေးပါဘူးဟာတဲ့ဒီကတကယ်ကျင့်တာတော့မရောပါတယ်ဗျာဟုတ်တယ်မလားသေးသေးတိုင်းနိဗ္ဗာန်ရောက်မယ်ဆိုသေးသေးပဲပေးကုန်မှာပေါ့အဲ့ဒါရှိတယ်အမေသူတို့ကလည်းချောချောကောင်မလေးလင်းငါးဆယ်ယောက်လောက်ကိုလာတာပြီးပြီးဆွဲခိုင်းတာသူတို့ဖွဲ့ရဲ့ကိုပါအောင်ဟုတ်လားအဲ့ဒါကျောင်းကကိုတော်လေးရည်ဓမ္မဂရိကကောင်ကိုတော်ငယ်ငယ်လေးကသွားလေ့လာရင်အမေသူတို့သိကြတာမင်းသားဘယ်ရက်ကဘယ်နှခုကမွေးအောင်ဆုံးအဆုံးသူတို့လေ့လာတာပဲဗျာဒီလိုတို့ဘုရားကျောင်းသူတို့တော်တော်ပြင်တာပဲတော်တော်မဟုတ်တော့ဟုတ်ကမီးချုပ်တင်တာနဲ့သင်ပေးရင်ရတယ်ဆိုတော့သွားရောပေါ့ဗျာအဲ့လိုဖြစ်တာဗျာကဲရှင်များတို့သင်ပေးမလားပေးတော့ရမလားအဲ့ဒီမိရှုပ်ပြီးပတ်စံနေအဲ့ဒီအရင်ယူတယ်ဗျာခက်ဒီရောတော့အနိကဒီရောလို့လေးလာကြည့်တာအဲ့ဒါမင်းနဲ့သူတို့အဖွဲ့ကြီးချမ်းသာတယ်တတ်တက်လို့စားတော့လေမိတ္တာလုံးတော့လေကောင်းကျိုးတွေပေးမှာပေါ့ဗျာသူတို့အဖွဲ့ကြီးကားကြီးတိုက်နေတဲ့ဇယုတ်ကြီးတို့ချမ်းသာတာဗျာအဲ့ဒါဒီလိုကဘာလို့လို့ကြည့်သွားလဲဆိုတော့အဲ့ဒီမှာကိုတော်လေးတစ်ပါးရှမ်းကိုတော်လေးတစ်ပါးဗျာအဲ့ဒီဖွဲ့တယ်ဝင်လာဘုန်းကြီးဖြစ်ပြီးတော့ဝင်လာတာသူတို့ဆွဲထားတာဘုန်းကြီးဆွဲဖို့လားတရားမကြီးဆွဲဖို့လားတော့မသိဘူးကွနာအဲ့ကိုတော်လေးကနေတဲ့ဆုံးလာလာပြင်းအကျိုးတော်ရှိရကြောင်းပါလေနေတဲ့ဆုံးလာလာပြင်းဆောရတပည့်တော်စခန်းပွဲရှိတော့ဒီကိုတော်လေးကလာပြီးတော့လေးလာတယ်သူကလေးလာတော့တပည့်တော်တရားကိုသူကကြိုက်သွားတယ်ကြိုက်သွားတော့တပည့်တော်ကျင်းညိုပြီးသင်္ကန်းတစိုးငွေ5,000 1,000 2,000အဲ့ဒါသူရရလာနားနားကြည့်တယ်သူကသူ့အိတ်ထဲမှာရည်သက်ခွက်ကလေးနဲ့ရည်သက်ခွက်ခရီးလေးကနေလမ်းရှိတယ်ဗျာလေးတော်တော်သူကရည်သက်ခွက်သူတို့ဖွဲ့ရအရည်သက်ခွက်လေးကလူတွေနဲ့ပါတာလေအိတ်ထဲမှာထည့်ထားတာလေဒီမှာရောက်ရောက်သူကဒီသက်ခွက်ရှာတာအဲ့ဒါသူတက္ကရာမကြီးခေါ်လာတယ်တရုတ်ကြီးခေါ်လာပြီးတပည့်တော်မင်းတော်ပြီးတော့သင်္ကန်းလေးလိုပဲရည်သက်ချပေးတယ်သူကနောက်တော့မေးကြည့်တော့မှသူကအဲ့ဒီဖွဲ့ရဲဝင်တာဘုရားရှင်ကအဲ့ဒီဖွဲ့ရဲဝင်တော့ချမ်းသာတယ်ဘုရားဒါပေမဲ့ရှင်းပြရမှာလေးပါဘယ်နဲ့ဝင်မလားဒါပြီးချမ်းသာပါလို့ဆိုမှသင်္ကန်းကြီးအများကြီးရမှာဟောဒီလိုယူဆရတော့ပါလေလွယ်မှားနေကြတာနောက်ဒါသူကလည်းသူတော့မှန်တာမှာပေါ့ဒါပြေစာဖတ်ကြည့်တယ်သူစာဖတ်ကြည့်ရည်စရာကြီးပြီးဘာကြီးရေးထားမှလည်းမသိဘူးအကြောင်းအကျိုးမရှိတာလည်းရှားကြည့်တာစာအုပ်လေးရှိတယ်ဒါလည်းအဲ့ဒါအပြစ်ပြောတာမဟုတ်ဘူးအယူဆတွေအိန္ဒိယမှာမှားတယ်ဗမာပြည်မှာလည်းရှိတယ်အများကြီးပါလားအယူမှားတွေပေါ့ဗျာဟုတ်တယ်မလားအဲ့ဒါသီလပဒပရမတ္တဒီလည်းဘယ်ထည့်မလဲသီလပဒပရမတ္တအကျင့်နဲ့ဆက်ရဒီလိုပြိဿနုံကလည်းဟောတယ်ကျင့်မှားတွေအဲ့ဒါမှသမထာတွေလည်းကျင့်မှားတွေအဲ့တော့တော့ကတော့တရားတယောက်တပည့်တော်
ခါကြညာလို့ပေါ့ဗျာတရားတရားတွေ့တော့ကားလိုက်လိုက်ကို तू ကမေးတယ်အရှင်မင်းရတယ်တွေ့တော့မေးနေတာတခုရှိတယ်ကိုတို့လမ်းသွားတော့မေးနေတယ်ဆိုတော့ဗာမေးပါလေမသိရင်တော့မသိဘူးပေါ့ဗျာဆရာကျေးဇူးတော်ကြီးမဟုတ်ဆရာတော်ဘုရားတက်တော်ထင်ရှားရှိတော့မှာတရားဟောနေတဲ့လူတော်တွေမှာဝိဇ္ဇာတယောက်ဝင်လာတာတွေ့တယ်ဝိဇ္ဇာတယောက်ဝင်လာတော့ဆရာတော်ကြီးကပြောတယ်ဟေ့တရားမကြီးဟောမှကြည့်တာအဲ့ဒီဝိဇ္ဇာအပေကြမဲ့ကောင်းနေလို့ဒီလိုပြောတယ်ဗျာတဲ့အပေကြမဲ့ကောင်းနေဒီကောင်ဒီကောင်အပေကြမဲ့ကောင်းဝိဇ္ဇာဒီကောင်အဲ့ဒီလက်ညှိုးထိုးပြီးဆရာတော်ကြီးကပြောတယ်တို့ရှစ်တာပေါ့ဟိုကရှင်းပြီးတော့တရားလည်းပြန်သွားတယ်သောတော်မှာဆရာတော်ကြီးလာပြီးတော့တရားရည်နာပါရည်နာပြီးတော့အဲလူဝရည်သူယဟန်ဝိတ်သွားတယ်ဝိဇ္ဇာဝိဇ္ဇာတော့ဝိဇ္ဇာပဲယဟန်ဝိတ်ပြီးတော့အချက်မှန်သွားတယ်ဆိုတဲ့အကြောင်းလေးအဲ့ဒါကြားဖို့လည်းအချက်မရကြားလားကျုပ်တော့မကြားဘူးလို့ဒီလိုကြားမကြားဘူးလားကျုပ်တော့မကြားဘူးဆိုခဏပြရကြားတယ်ဒီလိုလည်းကြားတာမကြားသေးဘူးတဲ့သူများကသာကြားလို့တဲ့ရှင်းမင်းများလေးလားလို့ပြောကျုပ်မသိဘူးပြရတယ်လားကျုပ်မကြားဘူးဟုတ်ရှင်လည်းဟုတ်မှာပေါ့လို့ဆရာတော်ရဲ့တော့သူသိမှာမဟုတ်တော့မှာအဲ့လိုပြောတာကြားပါဘူးနော်တကယ်ဝိဇ္ဇာနဲ့လိုက်ရင်တော့သူတို့ကစိတ်တမ်းမရှိတာပေါ့ဗျာဒါမျိုးနဲ့အပေပြန်ကြနိုင်တာပေါ့တိစ္ဆာမသိရင်လေရနိုင်ဘူးလားရနိုင်တာပေါ့ဒါမိုးပဲများဘာညာလေကရှိတယ်မို့လားမိုးပြားကြည့်အောင်တက်ပြင်းနဲ့တနည်းပြန်ကြတာဟုတ်တယ်မလားတိစ္ဆာမသိရင်တော့ဟုတ်တယ်မလားပြန်ကြရတဲ့ဆိုတဲ့လင်္ကာတော်ရှိသေးလားကဲကဲကဲဒါနှလုံးညနောက်တစ်ခါတစ်ခုကြံနေတယ်ပါတယ်လေအဲအတ္တဝါရုပါဒံကတော့ရှင်ဗျားတို့20တောင်ရှိတယ်ဒါရီကတော့ဟုတ်တယ်လို့ထားပါဗျာပြီးရင်ကောင်းတာပေါ့တရားဟောလို့တော့ဘုံလည်းသိမှဖြစ်ဘူးဗျာသူကဒီအတ္တဝါရုပါဒနဲ့ဆရာမသောတာပန်ဘယ်နှခုရာဂဘယ်နှခုအနာဂဘယ်နှခုရန်တာကြတော့အကုန်ပေါ့ဗျာပယ်တာလေအဲ့ဒါလေးရှိတယ်ပေါ့ဗျာဒါကတော့ဒကာမတွေမှတ်မိကြမှာမဟုတ်ဘူးဒါပေမဲ့အတ္တဝါရုပါဒ20တော့ရေးထားပါဗျာခန္ဓာ5ပါးရှိတယ်ပေါ့ခန္ဓာ5ပါးရှိတယ်နော်ကဲရုပ်ကို4ပါးဆိုသူက5လေး20ပြမှာပေါ့ဗျာရုပ်ကိုရုပ်သည်5ပဲငါသည်ရုပ်ပဲရုံ၌ငါရှိတယ်ငါ၌ရုပ်ရှိတယ်လေးချက်လေးချက်ပြပူရာကိုငါလို့ဆိုနေတာရုပ်ကိုငါပဲလို့ဆိုတာပူရာငါငါဘူးနေတယ်ဟုတ်တယ်မလားအဲရုပ်ကြီးငါပဲတစ်ချက်ငါသည်ရုပ်ပဲပူနေတာငါပဲဟုတ်လားရုပ်ကိုငါလို့ဆိုတယ်ဟုတ်လားရုပ်ထဲမှာငါထဲမှာရုပ်ထဲမှာငါရှိတယ်ဒီပူတဲ့ထဲမှာငါဘူးခန်းနေရတာဆိုရုပ်အကြောင်းလို့ရုပ်ဒီငါပဲငါဒီရုပ်ပဲရုပ်ထဲ၌ငါရှိတယ်ငါထဲ၌ရုပ်ရှိတယ်အဲ့လိုဆွဲတယ်လေးချက်သူကရုပ်ကိုလေးချက်ဆွဲသလိုဝေနာလည်းလေးချက်နာတာငါပဲငါ၌နာတယ်ငါသာရှိတယ်နာတဲ့ထဲမှာငါရှိတယ်ငါထဲမှာငါသာရှိတယ်အဲ့လိုပေါ့ဗျာလေးချက်လေးချက်လေးငါဒီ20အဲ့ဒါကိုအတ္တဝါရုပါဒ20နော်အဲ့မှာတော့ရှင်များတို့ကအနုစိတ်ကတော့သောတာပန်ဆိုရင်ဒေဥပါဒံမျိုးပဲတယ်။ဒါကကျတော့ဘေဥပါဒံထပ်ပြည်တယ်။နောက်ဆုံးကျတော့ရှင်များရဲ့အနာကံကျတော့အတ္တမိမာနာကြံလေးတယ်ပေါ့။နောက်ဆုံးကျတော့ငါထင်တဲ့ဥစ္စာလေးပါဖြစ်တာလို့ရန်တာကမှအကုန်လုံးပြတ်တယ်ဆိုတဲ့အကြောင်းလေးဒါလည်းရှိတယ်ပေါ့။ဒါကတော့သိခေါ်လို့လည်းသိမှာမဟုတ်ပါဘူးပြောသလိုနော်။အဲ20အရမ်း။ဒါပြင်အဲ့ကံနဲ့ပတ်သက်ပြီးတော့ဘုံနန်းနဲ့ဒိဏိယကိုနော်သက်သာပဲဟာအဲ့ဒါမင်းတို့ဒီတိုင်းကကျင်တော့နွားရှိမဲ့ခွေးပြင်းမဲ့ဟောတော့သူတို့ကမခံနိုင်တော့ဘူးခံနိုင်တော့ဘုရားကပြန်ပြီးအရှင်ဘုရားဒီလိုဆိုတပည့်တော်တို့ကခွေးကျင်နွားကျင်နေရနေပါမရဘူးဆိုအရှင်ဘုရားကြတော့ဘယ်ချင်းကျင်တယ်လဲဘုရားကပြန်မမေးဘူးလားဘယ်ချင်းကျင်တယ်တဲ့ဘယ်လုံးလုံးလဲတဲ့မေးတော့အေးအဲ့ဒီမှာသူကကံမဘဝကံလေးမျိုးဟောပြတယ်ဘဝကိုရှိတဲ့ကံလေးမျိုးပေါ့နော်အဲဘာကံလဲဆိုတော့အမဲကံအဖြူကံအမဲဖြူရောတဲ့ကံအမဲဖြူရောတဲ့ကံပါဠိလိုကံနာကံဒုက္ခကံကံနာဒုက္ခကံအကံနာအဒုက္ခကံရပါလားကံနာကံအမဲဒုက္ခကံဆိုတာအဖြူကံနာဒုက္ခဆိုတာအမဲဖြူရောတဲ့ကံအကံနာအဒုက္ခကံဆိုတာအမဲဖြူမရောတဲ့ကံကံလေးမျိုးပေါ့ဗျာကံဘယ်နှမျိုးပေါ့ဗျာလေမျိုးဟောပြနော်အဲအကံရဟောပြဒါသူဟောခွက်ကလေးတွေရှိတဲ့နေရာလေးတွေဆရာတော်ကြီးဟောတာကတကယ်တော့နည်းနည်းမှတ်တမ်းတင်ပြီးတော့ဒါဒီနေရာမှာကြာဟောလို့ရတယ်ဗျာသူ့နဲ့နဲ့သူဟောတော့တိကျတာပေါ့ဗျာနော်အကံဘယ်နှမျိုးရှိတော့ဆိုသမ်းပါအောင်ပါဠိလိုကန္နာကံဒုက္ခကံကန္နာဒုက္ခကံเออဟုတ်တယ်အမဲကံအဖြူကံအမဲဖြူရောတဲ့ကံအမဲဖြူမရောတဲ့ကံ
အရှုကံဆိုတာကအမဲကံဆိုတာကတော့သူများတည်းသက်တာပဲငါးပါးဒီလာပေါ့ဗျာဟုတ်တယ်မလားဒါအမဲကံဒီပေါ့ငါးပါးဒီလာအမဲအကျိုးပေးမှာပေါ့ကဲရှင်များတို့သူများတည်းမှာရှောင်ကျင်တာတို့ဒါနပြုတာဒီသီလဆောက်တည်တာဒီဟုတ်လားသမထဆရာကျိုးပရိသေမေတ္တာပို့တာဒါရီကဘာကံဖြစ်မလဲအဖြူကံဒီဖြူသောကျိုးမယ်လူချမ်းသာနဲ့ချမ်းသာနော်နေပါ့ဘုရားချမ်းသာတရားအဖြူကံကြီးကနော်သာရှုခံလို့ခေါ်တယ်ဒါနသီလသမထခင်တော်ပြီးတော့ရောတဲ့ကံကန္နဒုက္ခကံပေါ့အမေထဲမှာအရှူရောတာရှိတယ်အရှူထဲမှာအမေရောတာပြန်သူကြတော့နှမျိုးခွဲဟောပါရှင်နှမျိုးခွဲဟောနော်အမေထဲမှာအရှူရောတာကဥမာဆိုရပါစို့သုံးလာဖိတ်တော့လူကျင်တန်းနေတဲ့စိတ်ကပေါ်လာတော့အဲ့ဒါချက်ကလေးတက်တာပေါ့ဗျာငါးလေးတွေသာဖားလေးတွေသာပြီးတော့ဆုံးချက်နေတာပေါ့အမေတည်းမှာပါရောပါတယ်အရှူရောသွားတယ်အမေတည်းမှာအရှူရောရင်တော့မဆိုးပါဘူးနည်းနည်းတော်တာပေါ့ဗျာခွေးရအနေကြီးပဲဆိုမလာဘူးဗျာကုတ်ကြားလေးဆိုတော့နည်းနည်းလာတာပေါ့ဗျာအရှူလေးရောတော့လေအနေကြီးပဲဆိုတော့မလာဘူးမို့လားခြေကြားလေးတို့ကုတ်ကြားလေးတို့ဆိုတော့လာတာပေါ့သူများနည်းနည်းကြိုက်ပါဘူးအဲ့ဒါအမေတည်းမှာအရှူရောတာအဲဒီတော့တော့ဟိုးရေလုတ်သားတွေဆိုတော့တည်ရင်ကျော်ဆိုတော့ခင်ဗျာအဲ့မှာကြောင်းနိုင်ဘူးတော့အဲ့တော့ရေတွေပြည့်ဒီလိုအခုလည်းပဲကန်နေပါပဲအခုတို့ပါပဲစဘာတဲ့တွေလည်းရှိတာပေါ့ဘူးတော့ဒီလိုတော့ဘဘောတော့ငားချတဲ့ရေလုတ်သားတွေများအမဲတွေများတို့တော့အင်းတွေဘာတွေဆွဲပြီးတော့အင်းတွေဘာတွေပေါ်လာပြီးဘောင်းတွေဘာတွေပေါ်လာပြီးဆိုရင်ဒါတဘိုးတွေတဘောင်းလားပြာစုတဘိုးတွေတဘောင်းဆိုကြအင်းပဲကြတာပေါ့ခင်ဗျာကျန်တတ်ကြတာပေါ့အဲ့ကြလို့ချင်းဒီလိုလိုဖုန်းကြီးကင်းပြီးတော့ပရေးရွတ်။ဘာလို့လဲအန္တရာယ်ကင်းပြီးကင်းငားများများရအောင်ကတ်တယ်နေမှာပေါ့ဆုံး။ဟုတ်တယ်မို့လား။အဲ့တော့တပည့်တော်ကမေတ္တာတော့ယူရမယ်ဆိုတော့ဘယ်လိုယူရင်ကောင်းမလဲ။ငားရည်အကုန်လုံးဆက်ပြီးလူကြောင်ဆက်ပြီးကြရေးဆိုရင်လည်းငားမရရင်ဒီအင်းတကြီးကခိုးပြီးပြန်မှာမဟုတ်တော့ဘူး။ဒါကြီးငားများများရအောင်ပြိမိမဖမ်းပါ။ကြားပါသေးဆိုတော့လည်းသတော်ဝါးတွေဒီလိုကြောင်းဒါလည်းငရဲကြည့်မယ်။ငါ့ကိုမေတ္တာပို့လို့လွတ်အောင်မေတ္တာပို့ရင်လည်းအင်းဒီကြီးကမပင်တော့ဘူးရှင်များကဆုံးလို့ဆိုဒီဘုန်းကြီးနေပင်တာဟုတ်မလားငါများများရအောင်ဆိုမေတ္တာပို့လိုက်ရင်လည်းသူများတဲ့တွေတည်တော့ရှင်များတွေကပြည့်လွတ်ပါမယ်မလို့အဲ့တော့ဘယ်လိုမေတ္တာပို့ရင်ကောင်းမလဲအရှင်များပေးသားမအောင်ဟောတာပေးတာကမ္မတကဟုတ်ပြီဟုတ်ပြီဟိုဘံပါတိလို့ပြောတယ်ပြီးတော့နားမလဲဘုမာလို့ပြောပါပါတိလို့ပြောနားမလဲဘူးပြီးတော့ဘွားလို့ပြောပြပါဟုတ်တယ်ဟုတ်တယ်သမီးသက်တာကမ္မသက်ကဆိုတော့ဘလို့ရလဲဘလို့လောပါလဲဒီတော့ကြံ့ကြံ့ခါတယ်ဘလို့ဘလို့ကြံ့တော့မေတ္တာပို့တာတခါကြီးရလဲငါများများရအောင်ဖမ်းငါရီရလဲလွတ်အောင်ပြေးကြပြေးကြအဲ့ဒါသမီးသက်တာကမ္မသက်ကသူလည်းသူရသူ့အဖမ်းလေဘောလည်းလွတ်အောင်ပြေးကြဘောဒါသမီးသက်တာကမ္မသက်ကမို့လားသူတို့ကံနေဘောဟုတ်တော့တာအဲ့လိုမေတ္တာပို့တယ်သူကပါဠိလိုပဲဒီကဗမာလိုပြောတာဟုတ်ကဲ့သဗ္ဗိတ္တကာမတ္တကဘောဒါပဲပေါ့ဥပ္ပခာကုတ္တဝါလေအဲ့ဒါကြောင့်မလို့ပြီးတော့ငါးမြတ်ဖန်ကျင်တဲ့လူကလည်းဖန်ဖို့များများဟောလည်းလွတ်အောင်ပြေးကြတော့မေတ္တာဘုရားပြီးတော့မှခက်ကြပေါ့အဲ့ဒါအမဲထဲမှာရောတာအမဲထဲမှာအရှူရောတာအမဲထဲမှာရှူရောတာမဆိုးပါဘူးနော်တချို့ဆိုလို့ရှိရင်ကရင်နဲ့ဒီပါးကစားတော့ဝဋ်ထိတ်ထုတာတော့ဗျာဒါအမဲမဟုတ်ဘူးလားနတ်စားရတဲ့တရားလားအမဲတွေလားအမဲတွေပေါ့ဒါပြင်းနဲ့အေးလေးဒုက္ခဝယ်တဲ့ဘုရင်တော်ဥဆုံးသေးဆုံးလေးတော့ဆုံးအချက်ပို့ဦးမှာပဲဆိုပို့လိုက်တော့အရှူရောတာပေါ့ဗျာအမဲထဲမှာအရှူရောကဲအရှူထဲမှာအမဲရောတာပြောအောင်မယ်ဒါအလားများပြောပြတယ်ရှင်တို့လည်းပြန်ဟောကြပါဦးတယ်မလားမတ္တကြီးထိုးပြီးတော့တခါလေဆယ်မင်းတော့မတ္တကြီးထိုးပြီးတော့သိန်း50ကျုံခံပြီးတော့ယူမယ်ပေါ့ကိုင်းပါလိမ့်မယ်လို့ပေါ့ခင်ဗျာဒေဝရီနဲ့လို့ပေါ့နော်ကဲယူမယ်ဆိုပြီးတော့မန္တဆိုတော့ဒကာကြီးကသစ္စာသိဒကာမကြီးကသိမသိဘူးပေါ့ဒကာကြီးကမန္တထိုးပြီးတော့ကြီးကြီးဆိုတာငါကြီးကြီးထိုးတာထိုးချင်လို့ထိုးတာမဟုတ်ဘူးဘောဂုတ်ဓမ္မကြီးကဒီ3ပါးလောက်ပြင်ပြီးတနေ့တပါးတနေ့တပါးသစ္စာတရားကြီးခေါ်ခိုင်းမယ်အဲ့ဒါပြီးတော့မှထိုးလှူမယ်အိမ်မကလာကြအိမ်မကကောင်းပါလေသူကတော့တရားမဆိုင်ဘူးလို့သိမသိဘူးကြာဟုတ်တော့ကဲ
ကျေတဲ့လူတွေလူတွေခေါ်လူတွေမျိုးသားတွေကျေတဲ့လူတွေလူတွေခေါ်ဘုရားဥစ္စာဓမ္မကြီးလည်းခေါ်တော့တေယောလုံးကဆန္ဒပြတယ်မိမ့်ပါသူ့မိမ့်ပါအကပြုတ်အကျော်စင်းသာတလောက်ကြီးကြီးနဲ့မန္တကြီးထိုးမှာတော့ဟုတ်လားတရားပွဲဆိုတော့ညာလေးတနာရီနှစ်နာရီပဲရှိတာကျန်တဲ့တနေ့တော့ငုတ်တို့ကြီးဖြစ်တော့ပြေးပြာကောင်းတယ်ကျမတို့ကလည်းအဲ့ဒါကြော်ပါပါသူ့အပြည့်တင်တာပေါ့အဲ့တော့အမရေတော်ရေဆိုင
ကျန်းတာသာတယ်တလေကာပြီးနှစ်ခွက်တော့လည်းစင်ကြီးပါနဲ့အရာရေချိုးတော့လည်းနဲ့လာမှုနဲ့ရေချိုးတယ်ခွေးမှုခွေးကြော်လေးဖြစ်မလားဆိုတော့လေမဖြစ်ရှင်ဘူးကလို့တော့တခြားမဖြစ်ရှင်တာကြတော့တခြားဖြစ်အဲ့ဒါဖြစ်တယ်ဆရာတော်ကြီးကပြုတ်ပေးတာအဲ့ဒီလူတွေဟာတဲ့မင်းဖြစ်မဲတဲ့ညီမမင်းကြီးတဲ့ရှင်နဂါမင်းကြီးတဲ့ပရမကြီးပိုင်တာနောက်ပြီးရှင်ပြူတော်တဲ့အမေဆိုခွေးမှုခွေးကြော်လေးဘေဘုခွေကြော်လေးတာအရှင်မယားတို့ကမဖြစ်ရှင်တာဖြစ်ရှင်တဲ့လူတွေရှိတယ်တချို့ပြောပါမယ်ဒီရတို့တော့ဘုန်းကြီးဘောကာလာတယောက်ချောင်းသားခေါ်လာတာလည်းကဒီလိုထက်တယ်လည်းမများသေးပါဘူးသုံးလိတ်တ်ဘောတိုက်ကြည့်တယ်ဟုတ်တယ်မလားအဲဒါဟိုးဘောတမ်းမှာကလေးမလေးကဟောတာဘောကလေးမလေးဖွင့်ပြီးခွေးဘူးလေးခွေးကြော်လေးဖက်ပြီးတော့နမ်းနေတာတော်တော်ချောတဲ့ကောင်မကြီးနောက်ကကာလာသားကြီးတော့ဖုံဖုံမုံမုံဟိုမဟိုမခွေးလေးကိုနမ်းတယ်ကောင်မလေးချွတ်ချောင်းတယ်။ဘာဖြစ်လဲမင်းတို့လည်းနမ်းတာ။တမီးတော့ခွေးပြည့်ရှင်လို့သူခွေးပြည့်ရှင်လို့တဲ့ကဲကောင်မလေးနားကနေတော့တရိပ်ပတ်ပြီးတော့ကြောက်။အရှင်များတို့မဖြစ်ရှင်လို့ဖြစ်ရှင်တဲ့လူရှိတယ်ဆိုတော့ကြောက်ပြောတာပါ။ဟုတ်တယ်မလား။အဲ့လိုရှိတယ်ဘော။ကဲဒါကြောင့်မလို့ဒါတစ်လုံးညနှလုံးညနောက်ဆုံးပြန်မြောက်တာတော့ဖြစ်ဖြစ်ရှင်။ကံတော့ကတော့အဲဟောလာဝေနာပြည့်ကြတရားမရှိကံနာတနာပြည့်ကြတရားမရှိဥပါဒဥပါဒနာပြည့်ကြတရားမရှိတဲ့ကြောင့်ကံမြောက်ပြီတဲ့ဟောလာကံတော့တော့ဖြစ်ဖြစ်ရှိဘူးဘယ်ကံမဲ့ဖြစ်ဖြစ်ကဲဒါနဲ့ပဲပုံနာတဲ့နေရာပြီးတော့ဆုံးကြတော့ငါအဲ့ဒီအမဲကံလည်းမလုပ်တော့ဘူးကွာတဲ့ခင်ဗျာအရှူကံလည်းမလုပ်တော့ဘူးတဲ့အမဲပြီးရောတဲ့ကံဆိုတာမလုပ်တော့ဘူးငါကအခုအမဲအရှူမရောတဲ့ကံကိုလုပ်နေသေးတယ်ကဲအမဲပြီးမရောတဲ့ကံဆိုတော့ပါလေမြင်ဘောခင်ဗျာကြောဝိပဿနာလားအထုတ်တာသံဃာအချက်ချင်းလို့ချင်းလို့ဆိုတာအမဲရောဟုတ်မလားအဖြူရောဟုတ်မလားအမဲဖြူရောရောမလားသူ့ဘယ်လိုနဲ့မပေးမလဲအမဲဖြူမဟုတ်တဲ့ကံညံသွားရအဲ့ဒီကံလုံးတဲ့ဒါဆိုတရားထုတ်တဲ့ကံပေါ့နော်ကံနာရရှိသွားပြီနည်းနည်းလေးတော့ကျန်သေးတယ်ကံတတိပေးပုံနဲ့တတိမပေးပုံနဲ့နည်းနည်းကျန်တယ်ပေါ့လေအဲ့ဒါလည်းခဏကြာတော့မှအဲဆက်မပေါ်ဆက်ပြီးတော့အမေဟောကြားရည်အလုပ်ပေးကြရည်ချက်ဟောမှာပေါ့ဗျာနော်အဲ့ဒါနည်းနည်းကျန်တာလေးချက်ဟောမှာနော်ကဲဒီကံရောက်သွားပြီလားမှတ်ပြီးတော့ဒါမှမဟုတ်ဘုန်းကြီးနေဘယ်ရောက်တပည့်တော်နေရှင်များတို့ဘယ်လဲဆိုရင်ဓမ္မဘွားရောက်ပြီဖြစ်ရလို့တော့ပြောဟုတ်တယ်မလားကဲအချိန်လည်းရှိသွားပြီ